မ္ဘာပလက်ဖောင်းအင်္ဂစားပရိသတ်များအားလုံးမင်္ဂလာပါခင်ဗျာရနယ်ဒိုရဲ့မိခင်ဖြစ်သူဒိုလာရက်ကကြီးဖြစ်သူဂျူနီယာရနယ်ဒိုလေးဟာဖခင်ဖြစ်သူ17နှစ်အရွယ်လုံးကထက်ပိုကောင်းတဲ့ကစားသမားတစ်ယောက်ဖြစ်တယ်လို့ပြောဆိုလိုက်ပါတယ်ရနယ်ဒိုဟာမန်ချက်စတာယူနိုက်တက်ကိုပြန်လည်ရောက်ရှိလာပြီးနောက်တားဖြစ်သူဂျူနီယာဟာလည်းမန်ချက်စတာယူနိုက်တက်အကယ်ဒမီမှာဘောလုံးပညာဆက်လက်သင်ယူနေပြီဖြစ်ပါတယ်အသက်36နှစ်အရွယ်ရှိပြီဖြစ်တဲ့ပေါ်တူဂီတိုက်စစ်မူကြီးဟာစတင်ပွဲထွက်ခွင့်ရရှိခဲ့တဲ့နယူကာဆယ်ပွဲအပါအဝင်နောက်ဆုံးကစားခဲ့တဲ့၃ပွဲမှာ၄ဂိုးအထိတွင်ယူနိုင်ခဲ့ပါတယ်။ရိုနယ်ဒိုရဲ့တားကြီးဖြစ်သူဂျူနီယာဟာရီယယ်မက်ဒရစ်နဲ့ဂျူဗင်နဲ့အကယ်ဒမီမှာရှိနေစဉ်ကာလကတည်းကခြေစွမ်းခြေစားရှိတဲ့လူငယ်ကစားသမားတစ်ယောက်ဖြစ်သတ်မှတ်ခြင်းခံထားရတာဖြစ်ပါတယ်။မိခင်ဖြစ်သူဒိုလာရက်ကတားဖြစ်သူရိုနယ်ဒိုတို့ကလည်းဘောလုံးကွင်းကိုနေ့စဉ်အကျိုးပို့လုပ်ပေးခဲ့တယ်လို့မိလေးကိုလည်းတရက်မပြတ်အကျိုးပို့လုပ်နေခဲ့တာဖြစ်ပါတယ်။ဒိုလာရက်ကအသက်17နှစ်အရွယ်ဂျူနီယာလေးဟာတားဖြစ်သူ17နှစ်သားတို့ကထက်ပိုကောင်းတဲ့ကစားသမားဖြစ်တယ်လို့အခိုင်အမာပြောဆိုလိုက်ပါတယ်။ဒိုလာရက်ကဒီတက်ရွယ်မှာရိုနယ်ဒိုဟာနီးပြားနဲ့တေချာမလေးခြင်းခဲ့ရဘူး။အခုရိုနယ်ဒိုကသူ့သားရဲ့လက်ဦးစရာဖြစ်နေပြီခြေစွမ်းဘလို့ရှိရဲဆိုတာကျမတေချာမပြောတတ်ပေမဲ့ဂျူနီယာလေးကရိုနယ်ဒိုထက်ပိုပြီးကံကောင်းတယ်ဒါကြောင့်ရိုနယ်ဒို17နှစ်သားတုန်းကထက်ပိုကောင်းတဲ့ကလေးဖြစ်မယ်လို့ကျမထင်တယ်ဆိုပြီးပြောဆိုခဲ့ပါတယ်ဒိုလာရာရိုနယ်ဒိုရဲ့မန်ချက်စတာယူနိုက်တက်ကစားသမားဘဝဒုတိယအကြိမ်ပထမဆုံးပွဲဦးထွက်မှာလဲအိုးထရက်ဖို့ဂွင်းကြီးတဲအထိကိုတိုင်ကိုကျလာရောက်အားပေးခဲ့ပါသေးတယ်အဲတုန်းကဆိုရင်ရိုနယ်ဒိုဂိုးသွင်းတဲ့အချိန်မှာဒိုလာရာကမျက်ရည်ကျတဲ့အထိဝမ်းသာခဲ့ပါတယ်ဒိုလာရက်ဟာတားဖြစ်သူရိုနယ်ဒိုကိုတနေ့ကျရင်ငယ်ဘွားကလပ် Sporting Lisbon မှာပြန်လည်မြင်တွေ့ခွင့်ရဖို့မျှော်လင့်နေသူဖြစ်ပါတယ်။ဒီကြောင်းတွေကိုဒိုလာရက်ကကျမရိုနယ်ဒိုကိုပြောဦးတာရှိရဲ။တားလေအမေမသေးခင်တားလေးကို Sporting မှာပြန်မြင်ခြင်းနဲ့ဂျူနီယာကလည်းကျမတို့ Sporting ပြန်ပြောင်းပြတဲ့အခါသူ့အဖေလိုပဲ Sporting အတွက်ကစားပေးခြင်းနဲ့ဆိုပြီးပြောဆိုခဲ့ဘူးတယ်လို့ဆိုပါတယ်။ရန်ဒိုဟာမန်ချက်စတာယူနိုက်တက်နဲ့နှစ်နှစ်တန်းရှိတဲ့စာချုပ်ချုပ်ဆိုထားသူဖြစ်ပါတယ်။စာချုပ်ပါအချက်လက်အရဆန္ဒရှိရဆိုရင်နောက်ထပ်တစ်နှစ်တန်းတိုးခွင့်မှာပါရှိပါတယ်။ဒါကြောင့်ရိုနယ်ဒိုကိုအသက်39နှစ်အရွယ်ထိမန်ချက်စတာယူနိုက်တက်မှာမြင်တွေ့ရပွဲရှိနေပါတယ်။ယူနိုက်တက်နဲ့စာချုပ်တန်းကုံဆုံးချိန်မှာရိုနယ်ဒိုတယောက်ဘာဆက်လုပ်မလဲဆိုတာသူကိုယ်တိုင်ပဲသိရှိမှာဖြစ်ပါတယ်။အသင်းပေါ်ဟောင်းဖြစ်တဲ့ Brian Gill နောက်ဖျားကြီးဇလာဒန်အီဘရာဟီမိုဗစ်တို့ဟာလည်းအသက်40အရွယ်ထိဘောလုံးကစားနေစေဖြစ်တာကြောင့်ရိုနယ်ဒိုဟာလည်းသူတို့ရဲ့လမ်းစဉ်နောက်လိုက်ပွဲရှိနေပါတယ်။ဂျူနီယာလေးကတော့ရိုနယ်ဒိုဘောလုံးလောကမှာအနားယူတဲ့အချိန်ကျရင် professional ကစားသမားအဖြစ်စတင်နိုင်မဲ့အသက်အရွယ်ကိုရောက်ရှိမှာဖြစ်ပါတယ်။21ရာစုရဲ့နာမည်ကျော်ကစားသမားတော်တော်များများရဲ့မျိုးဆက်တီထဲမှာ professional ကစားသမားဘဝကိုစတင်ခဲ့တဲ့သူကဒေးဗစ်ဘက်ခမ်းရဲ့အသားဖြစ်သူရိုမီယိုဘက်ခမ်းတယောက်ပဲရှိအောင်မယ်ထင်ပါတယ်။